မဲမင်္ဂလာပါရှင်ပရိသတ်များအားလုံးအတွက်တင်ဆက်ပေးနေတဲ့ကျမရဲ့ညဉ့်စန်းစီစဉ်ရဲ့တင်ဆက်မှုကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်။ကျမရဲ့ညဉ့်စန်းစီစဉ်တင်ဆက်မှုမှာဆိုလို့ရှိရင်တော့ပရိသတ်တွေအတွက်နေ့စဉ်ပွားမှာအသုံးဝင်ပြီးတော့အကျိုးရှိစေမယ်။ကျမရဲ့နေ့သက်ဆိုင်တဲ့အကြောင်းအရာတွေဗဟုသုတတွေကိုဝေးမြပြီးတော့တင်ဆက်ပေးနေရပဲဖြစ်ပါတယ်။ဒီကနေ့အစီအစဉ်အတွက်အားလုံးလည်းအဆင်သင့်ဖြစ်နေပြီဆိုရင်တော့ဒီအစီအစဉ်ကိုစတင်ချင်ပါတယ်ရှင်။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါ။ပရိသတ်ကြီးနှုတ်ဆက်ပေးပါအောင်ဆရာ။ဟုတ်ကဲ့ Channel K ပရိသတ်ကြီးအားလုံးပဲမင်္ဂလာပါ။ကျွန်တော်ကတော့ကျမရဲ့အဟာရနဲ့ပတ်သက်ပြီးအသိပညာများကိုမျှဝေပေးနေတဲ့ Smart Clinic Patient Founder အားရဆရာဝန်ဒေါက်တာဥက္ကမင်းဖြစ်ပါတယ်။အားလုံးပဲကျန်းမာရွှင်လန်းကြပါစေလို့ဥစွာဆုမကောင်းတောင်းပါတယ်ခင်ဗျာ။ဒီနေ့ကျမရဲ့ညဉ့်စန်းစီစဉ်ကနေပြီးတော့ပရိသတ်များအားလုံးအတွက်တင်ဆက်ပေးသွားဖို့ရွေးချယ်ထားတဲ့အကြောင်းအရာကတော့ခေါင်းတစ်ချမ်းကြိုက်ချင်ဝေဒနာကိုဘယ်လိုသက်သာပြောင်းကင်းအောင်လုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကျမရဲ့ရန်စမ်းစီစဉ်ရဲ့ဒီတစ်ပတ်ခေါင်းစဉ်ဖြစ်တဲ့ခေါင်းတချမ်းကြိုက်တာနဲ့ပတ်သက်ပြီးတော့ဒီနေ့မှဆရာကနေပြီးတော့ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်။အဲ့တော့ဆရာဆိုတဲ့ပထမဦးဆုံးအနေနဲ့ပေါ့နော်။ဒါကြည့်ရှုနေတဲ့ပရိသတ်တွေအနေနဲ့ခေါင်းတချမ်းကြိုက်တယ်ဆိုတဲ့ဝေဒနာကိုခံစားမှုတဲ့သူတွေလည်းရှိမယ်။အဲ့တခါမှမခံစားရသေးတဲ့သူတွေလည်းရှိမှာဖြစ်ပါတယ်။အဲ့တော့ဆိုလည်းပထမဦးဆုံးသိချင်တာကပရိသတ်တွေအတွက်ကိုးစားမေးပေးရပေါ့နော်။ခေါင်းတချမ်းကြိုက်တယ်ဆိုတဲ့ဝေဒနာကဘယ်လိုပုံစံမျိုးလဲ။ဘာကြောင့်ဖြစ်ပေါ်လာရလဲပေါ့နော်။ဒါလေးကိုပထမဦးဆုံးဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ပါ။ဟုတ်ခေါင်းတချမ်းကြိုက်တယ်ဆိုတဲ့ဝေဒနာကပေါ့နော်။ကျွန်တော်ဒီဟိုတခါတလေကျရင်ယောဂလက္ခဏာလို့ပြောလို့ရတယ်။တခါကျတော့သူကိုနိုင်ကိုကလည်းကျွန်တော်ယောဂတစ်ခုဖြစ်နေနိုင်တယ်ပေါ့။အဲ့တော့ကျွန်တော်တို့ကဘယ်လိုသိနိုင်မလဲဆိုတော့ဒီခေါင်းကိုက်တဲ့ပုံစံပေါ်မူတည်ပြီးကျွန်တော်တို့သိနိုင်ပါတယ်။အဲ့တော့ကဘာပေါ်မှာကျွန်တော်တို့ဒီလူပေါင်းများစွာရှိတဲ့ထင်မှာကဘာလူဦးရေ၄ပုံ၃ပုံလောက်ကကျွန်တော်ဒီအသက်16နှစ်ကနေ65နှစ်အတွင်းလူဦးရေထဲမှာပေါ့နော်လူ၄ပုံ၃ပုံလောက်ကကျွန်တော်ဒီခေါင်းကိုက်တဲ့ဝေဒနာကိုအကုန်လုံးခံစားမှုကြရဖြစ်ပါတယ်။အဲ့တော့ခေါင်းကိုက်တဲ့ဝေဒနာခံစားရပြီဆိုလို့ရှိရင်ကျွန်တော်ဒီဘလိုမျိုးလဲဆိုတော့ကျွန်တော်သိဖို့လိုပါတယ်အဲ့တော့ကျွန်တော်အမျိုးအစားအနေနဲ့တော့ကျွန်တော်၄မျိုးခွဲခြားထားပါတယ်အဲ့ဒါကတော့ကျွန်တော်ဒီ tension headache ပေါ့ tension headache ကတော့ခေါင်းကိုကျွန်တော်ဒီနှဖူးကြောတွေပါတင်းပြီးတော့ကြိုက်တာမျိုးပေါ့ဒါ tension headache ပေါ့နောက်တစ်ခုကတော့ migraine headache migraine headache ကတော့ခေါင်းတစ်ချမ်းကြိုက်တာအဲ့တော့ခေါင်းတစ်ချမ်းမှာကျွန်တော်ဒီတူနဲ့ထူတာလို့ပေါ့နော်တဒိန်ဒိန်ထိုးပြီးတော့ကြိုက်နေတာမျိုးတခါလေးကျရင် तू ကဘာနဲ့တွေ့တယ်လဲဆိုတော့ပြုတ်ချင် engine နာနဲ့ပါ तू ကတွေ့တတ်တယ်ပေါ့အဲနောက်တစ်ခုကတော့ကျွန်တော်ဒီ cluster headacheဒီခေါင်းမှာကျွန်တော်ဒီစူးကနေစစ်ကနေဖြစ်ပြီးတော့ကြိုက်နေရမျိုးပေါ့နော်သူကဘာနဲ့လဲတွဲတက်လဲဆိုတော့ကျွန်တော်ဒီမျက်ရိုးတွေမျက်လုံးနောက်မှာကျွန်တော်အောက်နာတွေဒါတွေနဲ့လဲကျွန်တော်တွဲနေတတ်တယ်နောက်တစ်ခုကကျွန်တော်ဒီ daily persistent headache လို့ခေါ်တယ်ကျွန်တော်နေ့စဉ်เนาะနေ့စဉ်ဖြစ်တဲ့ခေါင်းကိုက်မှုမျိုးကလားနဲ့ချီပြီးကြာနေရမျိုးပေါ့နော်အဲ့တော့ဒီဟာကကျွန်တော်ဒီခေါင်းကိုက်ခြင်းအမျိုးအစား၄မျိုးဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ကခေါင်းကိုက်ခြင်းကိုကျွန်တော်ဒီ migraine ကတော့ကျွန်တော်ဒီယောဂတစ်ခုအနေနဲ့လည်းကျွန်တော်ယူဆလို့ရပါတယ်။ဟုတ်ကဲ့ဆရာ။တချို့ခေါင်းကိုက်မှုတွေကတော့ကျွန်တော်ဒီယောဂလက္ခဏာအနေနဲ့ပဲပြောတာပေါ့နော်။အဲ့တော့ migraine ကတော့ကျွန်တော်ဒီယောဂတစ်ခုလို့ပြောလို့ရပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့တော့ဒါအမျိုးအစားအနေနဲ့ဆိုရင်တော့၄မျိုးခွဲလို့ရရပေါ့နော်ဆရာ။အဲ့ဒီထဲမှာမှ migraine အကြောင်းကိုဒီနေ့နည်းနည်းလေးအသေးစိတ်အနေနဲ့ပရိသတ်ကြီးတွေအတွက်တင်ဆက်မှာပေါ့နော်ဆရာ။အဲ့ဒီထဲမှာမှဆိုတဲ့ဒီ migraine မှာဆိုလို့ရှင်လည်းအမျိုးအစားတွေအများကြီးထပ်ပြီးတော့ကွဲသေးတယ်ပုံစံတွေအများကြီးရှိသေးတယ်ဆိုပြီးတော့လည်းဖတ်ရပါတယ်ဆရာ။အဲ့တော့ဒီနေ့မှဆိုတဲ့သိချင်တာဒီခေါင်းတစ်ချမ်းကြိုက်တယ်ဆိုရင်ဝေဒနာကတော်တော်များများကလည်းပြောကြတယ်။ဘာပြောလဲဆိုတော့သူကခေါင်းတစ်ချမ်းကမကြခဏဆိုသူလိုကြိုက်တယ်။တချို့တွေဆိုတက်တာသွားတယ်။ဆီလီခဏတောက်လိုက်တဲ့အချိန်မှာခဏပေါ်ယာယီလေးပျောက်သွားတယ်။ဒါပေမဲ့အချိန်လေးတစ်ခုကြာတဲ့အခါမှာဒီခေါင်းတစ်ချမ်းပြန်ပြီးတော့ကြိုက်တယ်ဆိုတော့မကြခဏဖြစ်နေတဲ့ဒီခေါင်းတစ်ချမ်းကြိုက်တယ်ဆိုရင်ပြဿနာကကြာလာတဲ့အခါမှာသူတို့ရဲ့အုံနောက်တွေအာယုံကြောတွေကိုများထိခိုက်နိုင်မလားဆိုပြီးစိတ်ပူကြတဲ့သူတွေလည်းရှိပါတယ်ဆရာ။အဲ့တော့သူတို့တွေအတွက်လည်းပြောပြပါအောင်ဆရာ။ဟုတ်ကဲ့ပါဟုတ်ဒီခေါင်းတစ်ချမ်းကြိုက်တာပေါ့နော်ခုနကပြောသလိုမျိုးပေါ့ကျွန်တော်တို့ဒီရေရှည်မှာခေါင်းချမ်းကြိုက်တာဖြစ်လာလို့ရှိရင်ကျွန်တော်တို့ဒီကိုယ့်ရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေမှာအများကြီးထိခိုက်လာပါတယ်အဲ့တော့ကျွန်တော်တို့အဓိကကတော့ဘယ်လိုလူမျိုးတွေဖြစ်တယ်လဲပေါ့နော်ဘယ်လိုလူမျိုးတွေဖြစ်တတ်တယ်လဲဆိုတာကိုအရင်သိထားဖို့လိုပါတယ်အဲ့တော့ခေါင်းချမ်းကြိုက်ခြင်းကကျွန်တော်ဒီမျိုးရိုးဗီဇာပေါ့နော်မျိုးရိုးဗီဇာမျိုးလိုက်တယ်လို့လည်းပြောလို့ရတယ်အဲမျိုးလိုက်တယ်လို့ပြောလို့ရတယ်နောက်တစ်ခုကကျွန်တော်ဒီစိတ်ဖိစီးမှုများတာတယ်စိတ်ဖိစီးမှုများတာကြောင့်စိုးရိမ်စိမ်လွန်ကဲတာတယ်ဟုတ်ကဲ့စိုးရိမ်စိမ်လွန်ကဲတာတယ်နောက်တစ်ခုကတော့ဒီအမျိုးသမီးတွေမှာကျွန်တော်ဒီဟော်မုန်းအပြောင်းလဲတယ်ဟော်မုန်းပြောင်းလဲတဲ့အချိန်မှာလည်းကျွန်တော်တို့ဒီခေါင်းကြိုက်တာတွေဖြစ်တတ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီဟာပေါ့ဒီ substance use တွေပေါ့ substance ဆိုတာကကျွန်တော်တို့ဒီမူရစေဝါတို့အရက်သေးစားတို့ဆစ်လိတ်တို့ဒီဟာတွေကိုအလွန်ကျွံတောက်သုံးတဲ့လူတွေမှာလည်းဒီခုနပြောတဲ့ခေါင်းတစ်ချမ်းကြိုက်ခြင်းဝေဒနာတွေကိုခံစားရတတ်ပါတယ်။အဲ့တော့နောက်တစ်ခုကသူကပျောက်သလားပေါ့နော်ပျောက်သလားဆိုလို့ရှိရင်တော့ကျွန်တော်တို့သူကအဲ့လိုဟုတ်လုံးလုံးရှင်းရှင်းပျောက်သွားတဲ့ယောဂမျိုးတော့မဟုတ်ဘူး။ဆိုတော့ကိုယ့်ရဲ့နေ့စဉ်နေထိုင်ပြုမှုတဲ့အပေါ်မှာမူတည်ပြီးတော့မှသာလျှင်သူကဟိုတက်တာတာပေါ့အဲ့တော့အဲ့ဒီအလေးလေးကိုကျွန်တော်တို့သတိထားဖို့လိုပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာ
แต่นั่นคือเสียเปรียบด้วยเทมาบอกเนาะด่านนี้สิ่งนี้ไทยจะไลฟ์สไตล์แต่คาลิจ้าลูกเห็นเลยโอ้กูเย่มูจิงอาเวกูโยกาลิพิเศษเอาบอกเนาะกูเย่มูจิงตะคุตะคาลิตรีท้าวิวเปลี่ยนจีไรลูกเห็นตะคาลิที่เขาใกล้ได้ฮาลีถ้าจะมียูริยังใกล้ได้ทำไมกูเย่มูจิงนิวเปียงไล่เมสลูกเห็นไอ้วีดนาเปลี่ยนมีรถตัดตาตัวละมียูริอ่ะตัวมีมาเลยจงมุจามิลูกเห็นมาเจ้าเออเลยที่ปัตมาตะไปมาสูงเห็นเขาเดชังใกล้ได้สวากาเปลือมยูเลยพี่เขาใกล้ได้กเกเรด้วยปริตติกาเลยตีตัวไม่รู้เช่นไรคือเราถ้าจะไปจ้าลูกเชนเลยกูตามหูรีกูน่าปริตติยังไม่ใจอันนี้นั้นทาวรับเปลี่ยวกลัวตัวเอาบ่เนาะเปลี่ยวเกณฑ์ตัวเอากูตามไหนมาสวยเสียทะเบียบเปลี่ยวไปตัวมาพิจารด้วยดีซีซีมันเสียเปลี่ยวจิ้วไปบ้างเช่นจำไว้เนี่ยสันซีเซนต์เซมุเย่ดูดีเอาไว้งานเลยไปทำยังอารมณ์เบียร์เลยจูสุไลปาร์เอชีใบมาการุสเลยก่อนที่จะใกล้เดือนวันนั้นเนี่ยปัตตาเดอจำเนี่ยนี่อุปยาปีเคราะห์พี่ปาร์กูสลับเบียร์ดูดีเอาไว้มาสูรุเชนอคุณอาสุเลยพี่โอเคกูตามหุ่นเนี่ยปัตตาเบียร์สลับเบียร์เซมปีต่อมาพี่ปาร์เออเสียไปทัดดีอารมณ์การที่เชนี่เลยกูตามนี่ปอนอยังจะกูตามนี่อยู่ไม่พี่โอเคมาเลยก่อนที่จะใกล้ได้ไปพี่แต่เช้าคุณอาเสียพี่โอเคจะได้ลีกูเรียนนี่พี่ในประเทศเดนี่เนี่ยพิเศษนู่ยามันนี่แหละนี่เชื่อส่วนยิ่งส่งเหงาไปบ้างสิโอเคป่ะฮะเอ็นทวินกูทงนี่เนี่ยเราจะน้องคุณอาเปียรูบาเบที่กูเอะพี่มูเรียวจะน้องตัดดีท้าพี่ว่าเซนยังไม่สูรุษเองจะน้องดีกางที่เชียงไก่เชียงกุฎนะไต่ดาตะคุรีตัดตาไหนเนี่ยบ่เนาะเออน้าตะคุว่าเราจะน้องดีตะบ่าวเซมีดีบ่ตะบ่าวเซมีดีเรามาจะน้องดีกางไก่ดาตัดตาสิเออไต่ยังเซมีเลยจะน้องดีต้องส่วยลุงเลยยาบาร์บ่เนาะดาเอ็นทวินมากูตาเนี่ยกูทงบ่เนาะโอเคโอเคป่ะสิพี่ว่าโหเสียคุณน่ะเลยสึกาပြောနေရင်လည်းเสียเตียไถนาလေးอ่ะလည်းตัดตาလေးလို့ပြောထားရှိရေเนาะဆိုဘလို့အထောက်ကူပြုနိုင်မလဲเสียဒါမျိုးじゃတော့အဲ့တော့တရားထိုင်တာကလည်းခုနပြောလို့ပဲအဓိကကဒီခေါင်းကြိုက်တာဗောနောခေါင်းတစ်ချမ်းကြိုက်တာပဲဖြစ်ဖြစ်ခေါင်းကြိုက်တာပဲဖြစ်ဖြစ်သူ့ရဲ့မူရင်းအကြောင်းရင်းကအများဆုံးကကျွန်တော်ဒီအဲစိတ်ဖိစီးမှုများတာဗောနောစိတ်ဖိစီးမှု stress ပေါ့အခုခေတ်မှာဆိုလို့ရှိရင်ကျွန်တော်ဒီလူရံပို့ပြီးတော့ stress တွေများလာတယ်เนาะဒီယောဂအကြောင်းရောစီးပွားရေးလုပ်ငန်းတွေအကြောင်းရောကျွန်တော်ဒီ stress တွေများလာနောက်ခုနပြောရဲစိုးရိမ်စိတ်တွေပေါ့စိုးရိမ်စိတ်တွေပိုများလာတယ်နောက်စိတ်ထွက်ပေါက်အနေနဲ့ကျွန်တော်ဒီဟာပေါ့ဒီဆေးလိမ့်တောက်တာတွေအကျက်တောက်တာတွေပေါ့เนาะဒီမူရစီဝါသုံးဆွဲတာမျိုးတွေလုံးမယ်ဆိုရင်လည်းကျွန်တော်ဒီခေါင်းကြိုက်တာကိုကျွန်တော်ဒီပို့ဆိုးစီပါတယ်ပေါ့ဆိုတော့ဒီဟာလေးကိုစင်ကျင်လိုက်မယ်ဆိုရင်လည်းဒါအတိုင်းတာတစ်ခုဒီတက်တာနိုင်တယ်အဲ့တော့နောက်တစ်ခုကအဲ့ဒါကိုထပ်ပြီးတော့ပို့ပြီးကောင်းမယ်ဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့တရားထိုင်တာပေါ့နော်တရားထိုင်တာအဲ့တော့ကျွန်တော်များသောအားဖြင့်ကျွန်တော်ရဲ့ဒီကျန်းမာရေးနဲ့ပတ်သက်တဲ့အစီအစဉ်တွေမှာများသောအားဖြင့်တော့ဒီအာဟာရနဲ့အများဆုံးကျွန်တော်တို့ဟိုကုသတာရင်များတယ်နောက်တစ်ခုကတော့တရားထိုင်တာလည်းတော်တော်လေးထိရောက်တာပေါ့နော်အဲ့တော့ဒီခေါင်းကြိုက်တဲ့ချိန်မှာလည်းကျွန်တော်ဒီတရားထိုင်တဲ့အလေးချင်းတွေလုပ်ရင်လည်းဒီဟာကအတိုင်းအတာတစ်ခုဒီတော်တော်တက်တာနိုင်ပါတယ်ဟုတ်ကဲ့ပါဆရာ။ဆရာနောက်တစ်ခုကကြတော့ပေါ့နော်အကယ်၍ဟိုကောင်းတစ်ချမ်းကြိုက်တာအရန်ဆက်လာတာမျိုးဒါမှမဟုတ်အရန်ကိုအနေရများတယ်ဆိုတဲ့အနေထားမျိုးပေါ့နော်ဘလို့အနေထားမျိုးမှာဆိုလို့ရှင်တော့အာတကယ်ကိုနားလေတက်ကြွနဲ့ဆရာဝင်နဲ့ပြဖို့တင့်တော်လဲဆိုတာလည်းထပ်ပြီးတော့ပြောပြပါအောင်ဆရာ။ဟုတ်ကဲ့ပါဟုတ်။အဲ့တော့ကောင်းတစ်ချမ်းကြိုက်တာကကျွန်တော်ဒီရေရှည်ဖြစ်လာတယ်ပေါ့။ရေရှည်ဖြစ်လာတဲ့နောက်ကျွန်တော်ဒီနေ့စဉ်ကိုယ့်ရဲ့အလုပ်အကင်ကြီးပြက်လာတယ်ကိုယ့်ရဲ့ဒီဟိုပါပညာရဲ့လိလာတဲ့ဟာတွေမှာထိခိုက်လာတယ်ဆိုလို့ရှင်တော့ကျွန်တော်ဒီကျွမ်းကျင်တဲ့ဆရာဝန်တွေနဲ့တရားတိုင်ပင်မှုလိုပါတယ်။ကိုယ်ခေါင်းကြိုက်တာကဘာကြောင့်ကြိုက်လဲပေါ့နော်။ယောဂစင်းမြစ်ကိုတရားရှာဖို့လိုပါတယ်။ဟုတ်ကဲ့ပါ။ရှာပြီးတော့မှကျွန်တော်လိုအပ်တဲ့ဆေးဝါးတွေကျွန်တော်တောက်သုံးတာမျိုးတွေလုပ်တင်လုပ်ရပါမယ်။အကျံမင်းပြောမယ်ဆိုရင်တော့ကျွန်တော်ဒီကျန်းမာရေးနဲ့ညီညွတ်အောင်စားတောက်နေတဲ့သူတွေမှာတော့အကျံမင်းအဖြစ်ကျွန်တော်ဒီဝေဒနာလက္ခဏာတွေကတိတ်မတွေ့ရအောင်အဲ့လိုမဟုတ်ဘဲနဲ့စားကျင်တယ်လို့စားတယ်။အဲနေကျွန်တော်နေရဲ့ကျွန်တော်အိတ်ချိန်လဲခုနကပြောမှမှန်အောင်။အဲ့တော့အဲ့လိုလူမျိုးနောက်တစ်ခုကဒီအရက်သေးစားတွေမွေးဆေးဝါးတွေဆလိတွေတောက်သုံးတဲ့လူတွေဒီလူတွေမှာတော့ကျွန်တော်ဒီဝေဒနာတွေကပိုဆိုးနိုင်နေပေါ့เนาะဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ဆရာပြီးတော့ဟိုလုံးဝသူ့ကိုပျောက်သွားအောင်လို့ကုလို့ရမယ် treatment မျိုးရောရှိလားဆရာဆိုတော့ကျွန်တော်ဒီယောဂကလည်းကျွန်တော်ခုနပြောလို့ပေါ့သူကဟိုကိုယ့်ရဲ့ကိုယ်ပုံမှန်မှုတည်ရယ်အဲကိုယ်ပုံမှန်မှုတည်ရယ်ဆိုတော့ခါကြတော့ကိုကအပြစ်မှုပြောင်းလဲပြီးတော့ခုနအလေးချင်းနေလိုက်နာနေမယ်တသက်လုံးလိုက်နာနေမယ်ဆိုရင်တော့ဒီယောဂကိုပျောက်တဲ့လောက်ကိုဖြစ်သွားမှာပျောက်တဲ့လောက်ကိုဖြစ်သွားမှာအဲ့တော့ကျွန်တော်ဒီဆေးအနေနဲ့ကတော့ဒီဆေးတောက်လိုက်လို့ဒီကောင်းကြိုက်တာကြီးတက်တက်လုံးပျောက်သွားတယ်လို့တော့မရှိဘူးပေါ့နော်ဆိုတော့ကိုယ်ပေါ်မှာပဲမူတည်တယ်လို့ပဲကျွန်တော်ပြောပြရစီอ๋อโอเคပါဆရာအဲ့တော့ဒီနေ့ရဲ့
ကျမရညာဆန်းစီစဉ်ကနေပြောဆရာမျှဝေခဲ့တဲ့အကြောင်းအရာတွေကပရိသတ်တွေကတကယ်ကိုထိရောက်မယ်လို့ထင်ပါတယ်။နောက်တစ်ခုကတော့ဒီကောင်းတချမ်းကြိုက်တယ်ဆိုတဲ့ဝေဒနာကမကြာခဏဆိုသလိုခံစားနေရတယ်ဆိုလို့ရှိရင်တော့တကယ်ကိုနားလေတဲ့ဆရာဝန်တွေနဲ့ပြားကြည့်ပါ။တိုင်မင်းမှုတွေခံယူပါ။အဲ့ဒါမှသာလေကိုကဘလိုမျိုးပြီးတော့ကိုယ့်ရဲ့ lifestyle ပေါ့နော်ဆရာနောက်ဆုံးပြောသွားတဲ့ဟာလေးကတော့ဒါပရိသတ်တွေအားလုံးအတွက်တကယ်ကိုအကျိုးရှိစေမယ်လို့ယုံကြည်ပါတယ်ရှင့်။လော်ရီဒီနေ့တက်ဆက်ပေးခဲ့တဲ့ကျမရညာဆန်းစီစဉ်ကနေပြောပရိသတ်တွေအားလုံးရဲ့နေ့စဉ်ဘဝမှာတကယ်ကိုအထောက်အကူပြုပြီးတော့အသုံးဝင်စေမယ့်အကြောင်းအရာတစ်ခုဖြစ်မယ်လို့ယုံကြည်ပါတယ်။ဆရာလည်းကျေးဇူးအများကြီးတင်ပါတယ်ဆရာ။ဟုတ်ကဲ့ပါဟုတ်။ဟုတ်ပိတ်သက်ကြီးနှုတ်ဆက်ပေးပါအောင်ဆရာ။ဟုတ်ကဲ့ပါဟုတ်ကျွန်တော်ဒီနေ့မျှဝေပေးသွားရဲကျွန်တော်ဒီခေါင်းတစ်ချမ်းကြိုက်ခြင်းဝေဒနာအကြောင်းပေါ့နော်ဒီအကြောင်းအရာလေးမှာပတ်သက်ပြီးတော့ဆောင်းရံရှောင်းရံအချက်လေးများကိုအမှတ်သားလိုက်နာပြီးတော့ကျွန်တော်တို့နေ့စဉ်ဘဝမှာဟလာစိတ်ဖိစီးမှုတွေကင်းဝေးပြီးစိုးရင်စိတ်တွေကင်းဝေးပြီးတော့အကျမ်းမှာပျော်ရွှင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်ဆလရတင်ဆက်ပေးခဲ့တာကတော့ကျမရဲ့ညံစမ်းအစီအစဉ်ဖြစ်ပါတယ်ကျမရဲ့ညံစမ်းအစီအစဉ်ကိုတော့အပတ်စင်တိုင်းရဲ့တနင်္လာနေ့ကနေပြီးတော့တောက်ကြနေ့9ရက်နေ့တိတိပေါ့နော်9ရက်တိတိကိုတင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်အင်္ဂါဗုဒ္ဓဟူးနဲ့ကြာသပတေးနေ့တွေမှာဆိုလို့ရှိရင်တော့အခုလိုမျိုးဗဟုသုတတွေကိုဝေမျှပေးနေတာဖြစ်ပါတယ်အပတ်စင်တိုင်းရဲ့တောက်ကြနေ့တနင်္လာနေ့မှာဆိုလို့ရှိရင်တော့ညံစမ်းမိကွန်းအစီအစဉ်ကိုထည့်သွင်းပြီးတော့တင်ဆက်ပေးနေတာဖြစ်ပါတယ်ညံစမ်းမိကွန်းအစီအစဉ်မှာပရိသတ်တွေနေနဲ့ပါဝင်ခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်0953333411ကို SMS အရပေးပို့ပြီးတော့ပါဝင်လို့ရပါတယ်ရှင်ဖုန်းပြီးလက်ဆောင်တွေကိုရယူပြီးတော့အကျမရဲ့အရင်နဲ့သက်ဆိုင်တဲ့ဗဟုသုတတွေကိုအများကြီးရရှိစေဖို့အတွက်အကျမရဲ့ညံစမ်းအစီအစဉ်ကိုတင်ဆက်ပေးနေရခြင်းပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲဒီအစီအစဉ်ကိုအမြဲတမ်းကြည့်ရှုအားပေးနေကြတဲ့သူတဦးတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်အကျမပြောရှင်လှပရင်းနေရတဲ့ကိုပိုင်ဆိုင်နေကြပါစေရှင်